မြန်မာစကားကောင်းတွေနဲ့တခြားဆေးဝင်စားစရာအစီအစဉ်တွေကိုအခမဲ့ပြသပေးမှာမို့အောင်သီရီအန်တာတိန်းမန့်ချန်နယ်ကို Subscribe ကိုကြက်ဘာဝင်လုံးနေရလဲတက်ဖို့ရိုက်နေရလေတက်ဖို့မေးတာမဟုတ်ပါဘူးကိုကြက်ဖောက်မေးတာအေးလေငါလဲကြက်ဘာသာဝင်ပြေးပေးတဲ့ဥစ္စာအေးနေရတကာဥပါတယ်ဟုတ်ပါကိုဖောက်နေကောင်းတယ်နော်အော်နေကောင်းလို့တက်ဖို့ရိုက်ခံနေတာဗောနေမမြင်ဘူးလားသိပါတယ်တာဝန်ပြောမနေပါနဲ့ရဲမပါတာတွေကတမျိုးဟင်ဟုတ်ပါကိုကြက်ဒီနေ့ပန်းဆိုင်လို့အိမ်မှာလေကြာတိုင်းငါချက်တယ်တိလားပန်းဆိုင်ရေးချက်ပြီ
ီလူကပြစ်ကျင်တယ်ဘာလို့လဲဟဲ့အောင်လေမင်းတို့လောက်တာနဲ့ငါလည်းပျော့ပြဲကုန်ပါပြီကွာရွာကောင်မတွေကစက်မဖြစ်ကျင်တာလုံးလုံးဝကြီးလို့ပါကွာဟုတ်တယ်ကွာရွာမှာရှိတဲ့အပြိုးမုတ်ဆိုးမတစ်ခုလဲအကုန်လုံးကလေစက်ဖားနဲ့ညာပြီးတော့စက်မဖြစ်ကျင်တယ်အဲ့ထဲမှာအဲ့ကောင်မသုံးကောင်အကဲဆုံးပဲတော်စမ်းပါကွာစက်ဖားဒီကဘယ်စက်မှမစိတ်ဝင်လာမင်းတို့တိထားကွာဒီရောက်မှာစက်ဖားဟတ်တီအောင်လုံးနိုင်တဲ့စက်မှာမမွေသေးဘူးပေါက်တယ်နော်ပေါက်တော့ပါပြီပေါက်ပါပြီပေါက်ရင်ရှောင်ရင်ရှောင်ပြီလားမရှိလို့မလူမလူလို့မရှိရဲ့လူပါကိုတော့ပါမှာလေဟုတ်တယ်မလားတကယ်တော့လူတယ်ဆိုတာယူနာတမျိုးလေဒီတော့ဗျာကျုပ်ကတော့ဘာပဲလူလူဘယ်ဝါပဲလူလူအဲဝမ်းတာလေနော်စစစစစဟေးအဲ့ဒါဆိုရင်အခုလိုမျိုးတန်ငါတော်ပြင့်ဖိတ်ပြီးတော့အိမ်ထဲမင်္ဂလာဆွန့်ကျွတ်ရလေအလူတမျိုးပေါ့နော်ဒါဘောသမီးရဲ့ဒါပေါ့လူဆိုတာမျိုးကဝိကရေကသိမိကြပြီလားနော်အမေမွေးပြီးကတည်းကသေမင်းအရေးပေါ်အော်တည်းဆူနေပြီလားလူလိုက်သေမယ်လမ်းမလျှောက်ဘူးခင်ဗျားတို့ကျုပ်တို့သေမင်းကအဲဒစ်ကောက်နဲ့ရက်ချင်းပြီးပါလားနော်ခုလိုပြောနေဆိုနေရတယ်ခောက်တယ်ဆိုဟဲ့ကိုဘာပြောအသက်တော်တာပဲလဲဟဲ့နော်ဟမ်ခင်ဗျားဘာပါလဲလာတော့တူတူတူမင်္ဂလာယူတဲ့ချိန်ဘာဘာရှိတော့နေလဲအော်ရသဘောပြောတာကြီးလား
ဟုတ်တယ်တကယ်တော့ခမရတို့ကြိုးလိုအလုံးရမသားလေဟဲ့အတူပါလေတနေ့ကျရင်အိဆာတော်ရဲကိစ္စချောမဲ့သူတွေအပုတ်ကောင်းကိုရုပ်ဆောင်နေတယ်သူတွေမယုံမရှိနဲ့နော်ခံကြကြပဲအိတာအိတာမဟုတ်ဘူးခဏပေးတာမသားပေါ်တာတော်ပါတော့ဗျာခမရပြောတာနဲ့ကြိုးလိုအလုံးမသားဆိုနန်းကုန်ပြီခမရတရားဟောကောင်းတာနဲ့ကြိုင်ကြိုးတို့အလုံးတင်းရိုက်ကုန်သွားတော့ပဲအာဖေရဖေရဖေရလူတွေလူတွေတရားလည်းမရှိရပါလားတနာကျင်ကောင်းလိုက်တာအဲကျုပ်ကတော့ easy နဲ့ wizy ကအိစာကုန်ပြီးတော့တော်တတ်ပန်ဒီကိုကြိုးစားနေတယ်အဲတတ်နိုင်ဦးလားလို့ကိုတိုင်နဲ့ကိုပဲကဲတော့ကြတော့ကြတော့ကြတော့ဟွတူတူညာအင်းတက်လို့လာတော့ကြာကျွန်တော်ပန်းဆိုင်နဲ့ပေးစားမလို့ဟာလားဖေအေးဟုတ်တယ်မင်းလက်ရလက်ရလုံနေရငါကြည့်မရလို့ချင်းငိမ်တော့ပန်းဆိုင်နဲ့ပေးစားမှာอ่าจนเราอ่ะบ้านเซ่ผมไม่ใจอ่ะเพียอ่ะเลยเฮ้ยอ่ะมึงไม่ใจเลยแม้งาใจเยอะกว่าอ่ะสู้อภัยไปอยู่ไล่ป่ะเอ้ยก้าวมาเฮ้ยอ่ะมึงบ้านตะกาบอกอ่ะฮะอ่ะอภัยไปบ้านเซ่ผมใจเลยหลุเปียวๆตอซันดิว่างาบ้านเซ่ลิมัยจาชื่ออ่ะลูจี้มีบ่บ่ติดแต่ดาวงาตะโบจาเลยบอกอ่ะมึงตู่เมนั้นแม่งอยู่จีตันฮะเช็ดปุกก็แลก้าวอเนถ่ายแล้วปี้เฮ้ยอ่ะหมอซูมาล่ะตัวนี้อู้ยังนี่จองน้องเผาะเนาะบ่ตันเมยอ่ะติดเยอะแล้วเมยอ่ะเลยหนีซะมาအဖေကကျွန်တော်ကိုပန်းဆိုင်နဲ့ပေးစားမှာလားသူ့အမေဒေါ်နှမ်းမြန်နဲ့ပေးစားမှာလားဟာပန်းဆိုင်ရင်ကယူနှမ်းမြန်လေးမင်းယူမှာဘောကွာမင်းရလေရှာဟာဟာမင်းတို့ကငါစကားတွေမှားကုန်ပြီကွာကြက်ဖားလေမင်းရလေသူတို့သားမိမြောက်မိမပီတတ်တယ်ဆိုကြောင့်မင်းငါပြောနေတာဟဲ့ဟာပန်းဆိုင်လိုလူမျိုးမင်းရှာကြည့်လားမင်းဒီတက်တဲ့ဘယ်တော့မှတွေ့ဘူးဘာဖြစ်ဗျာကျွန်တော်ကပန်းဆိုင်ကိုလောက်ဝမြင်နိုင်ဘူးဒီကိစ္စကိုအတင်းကျပ်စီစဉ်မယ်ဆိုတော့အဖေနဲ့သားအမွေခွဲပစ်ထားရတော့ဟာကြက်ဖားတားကလေးကြပါဟာကွာဒီကွာနိုင်မေတို့သားမျိုးငါတို့သားပါရှေဝုသိနီဟာပူတွဲချက်ပြေယူလို့ကြပါမင်းလောက်ကသူသွားပြီကွာဟာမိဘလက်နဲ့ရေးတာကိုဟမ်အတွင်းနဲ့ဖွဲ့ဟိုလိုဖနောင်းနဲ့တွဲပြီးတော့ချီနဲ့ဖြတ်တယ်ကွာမင်းလူကြပါမလို့ပေါ့ကွာသလိဆန်ကြပါတော့လို့ဟောတော့ဟောတော့ကနေချီတပ်လိုက်တယ်ကြပါဆိုတာယူရမျက်နှာပုံတထေးသားအေးသူ့ဖေဦးမိုးဆွေပိုင်းနဲ့လဲတယ်ဆိုတာဟဲ့ယောဟာအနီးတော်မှာလက်ညှိုးထိုးလို့မလွယ်ဘူး။နောက်ပြီးသူရဲ့အတွင်းပစ္စည်းတွေကလည်းနေတာမဟုတ်ဘူး။ဩသူတို့စုဆောင်ထားတဲ့အတွင်းပစ္စည်းတွေကဆယ်သက်စာမကုန်နားလဲလား။ဩဩဒီမှာညီရလေးကြက်ဖကိုဆွဲစားလို့ရရင်ကန်ဆမ်းမဲ့နှိုက်စရာမလိုပဲနေချင်းညာညာတထေးဖြစ်သွားမှာ။အဲ့ဒီတော့သူကြိုက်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 ညီမရှိတဲ့မူယာမာယာပလတ်တာအီချာကွေးတွေနဲ့အစွမ်းကုန်ဤပြီးတော့ဆွဲစည်းပြစ်လိုက်ရေနော်။ကိုကခြေမြန်လက်မြန်နဲ့ကျဖရဲ့ကျမဖြစ်သွားအောင်ရေလာမြောင်းပေးလုပ်ပြရမယ်ကြားလားတမီးလေးရေလာမြောင်းပေးလုပ်အောင်လို့ကမ်းပါရအောင်ပဲ့ကုန်ပါပြီအမေရဲ့ဟဲ့ကမ်းပါပဲ့ရုံမကားလို့တာပဲကြိုကြိုအရေးကြီးတာညီကျမဖြစ်ဖို့အရေးကြီးရတော့ကျဖကတော့ဆိုတာနဲတဲ့ကုန်ပုတ်ပုတ်ဘူးအေးညီသာကျဖနဲ့ညာပြီးကျမဖြစ်သွားလို့ရတော့လေရွာတွေကကောင်းမရှိပါငါတို့တာမီးမြောင်းလက်မထောက်လို့ရပြီအေးဟုတ်ကဲ့ပါအမေစိတ်ချပါတမီးကျမဖြစ်အောင်ကြိုးစားပါမယ်လေဒါမှငါတမီးဟာကိုမိုးစီပါလားနိုင်မယ်တမီးဒါပြရပြန်လိုက်ကြလေရီးစိမ်မြောက်ပေါ့တတို့ရအသက်ဆံဖြစ်နေလို့အဲ့ဒါလူမမသတင်းသွားမပြီးပြန်လာကြတာ။အိုးခုနေရောနေကောင်းတယ်နော်။ဟာဦးလေးကြောင့်တော့မမင်းနဲ့တိတဲ့တိုင်းပဲ။ဦးလေးကတော့ဒေါင်ဒေါင်မီပဲ။ဒါနဲ့ကိုချက်ဖတ်ပြောင်းအိမ်မှာရှိလာရင်။ဟာဒီချက်ဖတ်အကြောင်းတော့မပြောချင်ပါဘူး။ဒီကောင်အိမ်ဆောင်နဲ့လည်းမတည်ဘူးလေ။ဒါကြောင့်အိမ်ကက်တည်းရှိမှမရှိတာ။ဒါကြောင့်ဒီအောင်ချင်းချင်းသွားဦးလေးကမင်းမပေးလာချင်တာ။อ๋อဦးလေးဒီနေ့အိမ်မှာငါတလောက်ပေါင်းတယ်ဦးလေးကိုတာဖားစားရအောင်တမီးလာပို့ဝင်မယ်လေမလီတာတို့ပါဗျာတာတို့ပါတာတို့ပါမလီနမ်းမြိုင်လို့မယ်ဒီလိုတမီးလိမ်မာလေးရတာကံကောင်းတယ်ဗျာကျုပ်တမီးလေးတာဖြစ်လိုက်ရင်ဘယ်လောက်ကောင်းလိုက်မလဲတော့ဆွေရယ်သွားမယ်နော်လာတမီးလာဦးလေးတမီးတို့သွားလာရအောင်အေးပါအေးပါအော်နမ်းမြိုင်နမ်းမြိုင်ဒီသားတာအမိသားဆိုရင်ရှောက်သွားလိုက်ကြတာတာအမိပါပဲပါပြရတယ်မင်းကနာမည်ပြောင်းပြောလာဟုတ်တယ်ကျက်ဖာဆိုရင်လည်းလုံးဝမမိုက်ဘူးဖြစ်နေတယ်
ไอ้เจ้าสะใจอึดเนี่ยนามแอดเปียงก้าวมะล่ะลูกอ่าถ้าซะอย่างนี่ rapper เยเล่โหลไซไซนูโหลเป็ดเล่ดามาหมอพับพาโหลเปียงไล่มาไม่ไหวหูนามแอ้สรอะโลอะตันถั่นนี่มาอ่ะอ่าถ้าซะอย่างนี้กบ้าจอโบลงนะมาโรเนโดเมสซี่โหลโหลမျိုးจ่อผัดโดดามอยจัดซี่โหลเปียงไล่มาดามาหมอเอง ดะไรดาไมค์ดีเนี่ยลูชินเนาะอย่างแน่ยောက်ป้องพี่တော့ไมค์ย้ายโหลเปียงไล่กัวไอ้ก้องเนี่ยอ่านุ่นๆๆๆๆไอ้นามเนี่ยโลอ่ะแฮมไม่ถี่อูพี่นี่ตู่ม้ายไอ้แท้ซีซีโบโบพี่จินฮะซีซีโบโบพี่จินฮะหอบพี่ရှင်จုတ်ลินโหลเปียงไล่ยัวเนี่ยก็มาดีแหละฮะถี่วะฮะฮะฮะเนี่ยแฮมไม่ถี่เว้ยป้ายไอ้แข็งเอาลงนี่เว้ยพี่ฮะหอบพี่มีเป๋อูโมซุยนามเนี่ยแหละป่าตัว มูสุยเจลุเปียงละเอ้จ่อยดีเด้กะซะรีงาแนมเบลตัดจ่อยจับผาลุเปียงละเมมะก้าวล่ะอะก้าวเด้ดีเด้ก้าวเด้แนมเบลเราตะลอกก้าวมาบ่ฮู้ก้าวเด้ก้าวเด้ตัดจ่อยจับผาแนมเบลเปียงเด้เทมแม่นี่เด้จีฮาเอ้ยจีฮากูโหลตะมีตาเนี่ยตะมีตาอาวาฮะวีวาฮะ ပြုတ်လို့တဲ့မင်္ဂလာကိစ္စမှာလူငယ်ချင်းကလည်ခြေပြူနှစ်ဖက်မိပါတွေကလည်းသဘောတူထားကြပြီဆိုတော့နေကောင်းရသာရွေးရည်ပြီးတော့မင်္ဂလာရဲ့တတ်မှန်ပဲရှိတော့တော့ဗျာကြော်ပြီးမဟန်းနဲ့တော့ဒီစကလုံးလေးသုံးလေးလုံးကိုလည်းမျှပြောပြီးဓာတ်တိုင်ပတ်ဟုတ်လားအလုံးတိကြတဲ့တိုင်ပါဗျာဟောဒီကတရူသားလောင်းလေးကအဲတူဦးဒီတော့သားလေးလေးဖြစ်ပြန်ဆန်လဲဆန်သားပစ္စည်းဦးသားလေးပြေးဆုံးဟိုသဘော
ပစ္စည်းတွေအားလုံးသူတယောက်တည်းအမွေရမှာဟုတ်တယ်နော်ဟုတ်ပြောမလားပါပါတယ်အဲကြည့်သရိုးသမီးဘက်ကိုလည်းကြည့်ဦးနော်သူ့အမေဒေါ်ချမ်းစိန်တသက်လုံးနှက်ကပြီးလိန်စားညာစားရသမျှအမွေရလို့သူ့မရလားကြည့်အဲ့တော့ဟဲ့နှစ်ဖက်မိပါလေတည်သွားခဲ့ရင်အဲ့အမွေရလို့ဟောဒီသရိုးသားနဲ့သရိုးသမီးနှစ်ယောက်တည်းသူတို့ပဲရလားဟမ်ဟုတ်ဘူးလားဒီမနေ့မခင်ဗျာသူများတွေမင်္ဂလာယူနေတဲ့အချိန်မှာရှင်းရဖက်တဲ့ကြောင့်ပေစကားတွေပဲပြောနေရတာလေဟုတ်မနာပြောတာလေခင်ဗျားတို့တမလုံးဘောရရောသူတို့ပြေးမှာမဟုတ်ဘူးလားဟဲ့ရှင်းဟာလေအာမနာရှာမကြိုးနဲ့ဘလို့လူလဲအော်တော်ကျန်းစင်ရဲ့ကဲကျွန်တော်ပြောတာမဟုတ်လို့လားခင်ဗျားပဲတေးတေးအဲဟိုပိုင်းပဲတေးတေးဟဲ့ကျန်းရတဲ့မူတွေသူတို့တွေရောဇိန်နဲ့ထိုင်စားမှာမဟုတ်ဘူးလားရှင်းပြောနေကဲလေပါလားတော်မလားမတော်ဘူးလားကဲတော်ကြပါဗျာတော်ကြပါသူတို့ပြောတာမဟုတ်လားမမားပါဘူးဗျာပြီဗျာနော်မမားပါဘူးဗျာကဲလာသွားကြအောင်ကျွန်တော်မနေလို့သွားရမသွားရခင်ဗျားတို့စားချက်ရှိတာစားအောင်ပါစားစားစားတဲ့ကျွန်တော်တို့ကြီးမတော့ဒီစည်းပဲကြည့်စားဟဲ့ဥပါကူကျက်ဘယ်သွားမလို့လဲဟဲ့今天要咋比家法哦过节过节了没空呢家法那么将他的。哎不然啊路那么将他的。这抓的家法。这抓的家法哎。哎那么乱吃下来的。等我要过节了没空了没哦好嘞过节了没空了呢。哎好嘞过节了没空没喏过节。过节咱都多了有没喏。没有呢你有。你弄好现在没好没别好家。过节的时候有家家法家庭他弄了吧。ဟုတ်ကဲ့ပါကိုကျဲလုံသွားလိုက်တော့မယ်နော်ဟောဖအောင်လည်းသွားပြီနော်ကိုကျဲလည်းသွားလို့မယ်နော်ကျဖာတို့ရဲ့စမ်းပွင့်ချက်ကတော့ကွာအပွင့်လုံပြီးလမ်းအောင်ထွက်နေတာမင်းကြီးတို့ကြီးလမ်းထွက်ပါလားငါဒီဟာရုံစိတ်ကုန်ပါပြီဆိုမှဟုတ်သားပဲမင်းကလည်းကျဖာတို့ဒီရောမှာကျမမမွေးသေးပါဘူးဆိုမှပဲငါ့အတွက်ဒီရမှာကြက်မှမွေးပြီးသွားပြီကွာဟဲ့အောင်လေးဟေးသူလေးကဘူးလေးလဲဩမင်းရယ်အဲ့ဒါရွာမြောက်ပိုင်းကဥပဖြူရဲ့သမီးစာဦးလေရွာမြောက်ပိုင်းဟာအေးငါလည်းတစ်ခါမှမမြင်ဘူးပါလားကွာ
ပဲမြင်မှုပါမလဲကွာသူတို့သားပါအခုမှဟိုဘက်ရွာနေပြောင်းလာဗါလေမင်းကဟတ်တီသွားလေအေးကွာအနစ်နဲ့လာလာအိတ်ပြောင်းနေငါနှလုံးသားလေးသူနဲ့တွေ့မှာပဲငေါက်ခနဲထားထိုင်တော့ဟေးဟိုအဲ့ဒါဆိုလေငေါက်ခနဲထားတဲ့နှလုံးသားလေးကိုအလူထမ်းတော့မှာမျက်နှာသွားတည့်ရအောင်တည့်ပြီဗျာမကြည့်တယ်ကွာ။ဟေး။ဟာ။အာဒီမှာအိုင်ဘက်နဲ့အကျွေးရင်းတွက်နေလို့ကွာမမြင်ဘူးမင်းတို့က။ဟောကြည့်ကြည့်။အော်ဟိုဘေးမကင်းနဲ့အကျွေးစင်းနေပေါ့နော်ဦးလေး။ဒီတစ်ပတ်ထေစီတိုကြီးနောက်တိုင်လွဲသွားတယ်နော်။ဟေးကွာ။ညာ။ဘာပြောနေလူကြီးနောက်တိုင်နောက်ပြော။ဟမ်။ဟိုကဟိုကဟိုကဘယ်ကောင်းလဲ။ဟိုတက်ကြွတဲ့ကြက်ဖာရှိလား။ကြက်ဖာရှိလား။တက်ကြွတဲ့ကြက်ဖာတော့မရှိဘူး။မတက်ကြွတဲ့ကြက်ဖာတော့ရွာထဲသွားပြီးအကျွေးတောင်းလိုက်ရယ်နော်။အဲ့ဒါဆိုလေကျွန်တော်တို့လိုက်သွားတယ်ဟုတ်လားဟမ်ဟိုင်းဟိုင်းဟိုင်းခဏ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 လာလာမင်းတို့ငမေးတဲ့ကြီးဟမ်လာထိုင်အောင်ထိုင်အောင်ထိုင်အောင်ဟုတ်အခုတလောဟုတ်ကဲ့မင်းတို့နှစ်ကောင်နဲ့ငါသားနဲ့ဟမ်တပူးတွဲတွဲချင်းချင်းလိမ့်နေဗာကိစ္စဟုတ်ဘာမှချင်းမရှုပ်ပါဘူးဦးလေးရဲ့ဟိုကျွန်တော်တို့ကလေဒီရွာကတိန်ကိုအိုပါကန္နာကတိန်လုတ်ဖို့အတွက်အဲ့ဒါတိုင်းမင်းနေရတယ်ဟုတ်တယ်ဟုတ်တယ်ဟိုမြန်မာကန္နာစတိုင်ပေါ့ဦးလေးဟုတ်တယ်เออมนูไอ้คนน่ะบาฆนาฆนาဆိုလေฆนาเนาะเออเออตองตองอีတော့လုတ်မလားねမိုးဆွေเจ้าမျိုးသိတယ်เนาะဟုတ်သိပါတယ်ပြီးတော့ငါသားကြက်ဖောက်နားမြိုင်သမီးပန်းစိန်နဲ့ပေးသားလူကြီးတွေစီစဉ်ထားပြီလားဟုတ်ဟုတ်ဟုတ်အဲ့မင်းတို့ကတော့ကိုယ်တငယ်ချင်းပဲနေပါသူတို့နှစ်ယောက်ညောင်းနေပါလော်ပေးပေါ့ဟုတ်ဦးလေးရဲ့အဲ့တည်းတော့ဘာမှစိတ်ကူပါနဲ့ဒီမှာကျွန်တော်တို့ကလေမျိုးနဲ့ယိုးနဲ့အောင်သွဲလုတ်လာကျွန်တော်တို့ဟုတ်တယ်ဟုတ်တယ်ဦးလေးဟိုဒီကောအောင်တဲ့ကရရင်အမျိုးချင်းတော့ချမ်းသာမပေးဘူးဟာလေးတော့တယ်ကွာအေးလေးတော့မဟုတ်သူညီမဝမ်းဝဲတယောက်ဆိုအသက်20မပြည့်သေးလင်းရင်3ယောက်ရှိနေတယ်တက်လေးစားတယ်ကွာဒါတော့အခုနောက်တယောက်နဲ့ join လာသေးတယ်ရှာမရှာပဲရောင်းဟဲ့ဟဲ့ဟဲ့ဦးလေးကျွန်တော်တို့ကလေအောင်သွဲလုတ်ရမယ်ဆိုဓမင်းမင်းဟင်းမင်းပဲစိတ်ကြစိတ်ကြကြက်ဖာနဲ့ပန်းစိန်နဲ့အမြန်ဆုံးညားဖို့ကျွန်တော်ရေးရေးအာမခံအာဟေးကိုယ်ကိုယ်တို့နှစ်ယောက်မြင်မြင်ညားပါငါလည်းမြင်မြင်ညားပါကွာညာဟေးအမုတ်လေးဟိုတို့နှစ်ယောက်မြင်မြင်နှီးဆက်သွားမှာငါလည်းစီးရေးလေဟိုတရားပါပါလားအားထုတ်ပြီးတော့ဟိုခဲရညာညာနေလို့ရမယ်ပြောတာဟာကွာဟုတ်ပါရဲ့ဟုတ်ပါရဲ့ဟုတ်ပါရဲ့ဟိုအဲ့ဒါဆိုကျွန်တော်တို့သွားလိုက်မယ်အေးအေးအေးတာယူတာယူညားပါပါညားပါသေးကွာအာမောင်လူပြောသလိုแม่เนี่ยงาชูต้วยอ่ะจีกูสุยตองล่ะตองล่ะตะตะมีเหรอใช่ป่ะบ่าโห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 ไม่ว่ากะอะดูบ่าวตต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 ตบ่ละอูแม่แกบ่าบ่าเยอะดูบ่าวโอ๋อย่าสิอย่าโหเสิกๆนะก็ตั้วบ่เนาะเอ็งด้วยบ่ามานอกสั่นเต็มนี่เอ๊ะๆๆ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 ซุบ่าบ่าตตตตตตตบ่าบ่าเยตั้วบ่ามอเลยจ้ะตะเมียငါမင်းတို့ very important အရေးကြီးတဲ့စကားပြောစရာရှိရယ်ပြောကျက်ဖာရဲ့နှလုံးသားကွန့်ကွန့်ဖလားပွဲမှာစာဥကို hat trick တင်ဖို့ငါကိုယ်တိုင်ကန့်ကွက်မယ်မရှိရွေးချယ်လိုက်ပြီဟာဒါဆိုစာဥကဒီရွာကကျက်ဖာရဲ့ကျက်မဖြစ်သွားပြီပေါ့ကျက်မဖြစ်အောင်လည်းဘယ်ကပါမလဲကျက်သားသားကျက်မိမိလေးတွေပါပေါက်ဖွာပေးရအောင်ပါဟာ good day ဗျာဒီကိစ္စငါအကျဉ်းနဲ့ထောက်ခံတယ်ဟုတ်တယ်ငါလည်းကျဉ်းချမ်းမရှိတဘောသူတယ်ဒါပေမဲ့ငါအချစ်တွေကိုသူ့ကိုဘလို့ဖွင့်ပြောရမှန်းမသိဖြစ်တယ်ဟောဒါပေမဲ့မင်းကဘာကတာမလို့မင်းစာဦးကိုဘလောက်ခိုက်ပြီးဘလို့ဝေးတက်နေတဲ့ကြောင်းကွာ over တင်းနေနဲ့ four shot လုပ်ပြီးတော့စာလေးတော်တော့ရေးပေးလိုက်ပေါ့ဟောငါမှရေးသားတာမရေးတက်တာကွာဘလို့လုပ်ရေးရမှာလဲဟာမင်းရလဲကွာဟေ့ရမင်းကြည့်ဘူးတဲ့ရုပ်ရှင်တွေဗီဒီယိုတွေကစကလုံးလတ်လာလေးတွေကိုခိုးချပြီးရေးပေးလိုက်ပေါ့အဲ့ဆိုစာအုပ်လဲတခါတည်းဖိတက်ပြီးတော့အီးတောင်ထွက်သွားအောင်ဟာအီးတောင်ထွက်သွားမယ်စို့ပါလား
ကျက်ဖားလိုများပေါပေါတို့စားတာဟဲ့လူတို့စားတာကိုကျက်ရဲလိုရက်စားတာလေဟဲ့အဲ့ဘာမို့ဆိုမဘူးပဲပတ်စားရတယ်ဟာအော်ကျက်ဖားဘလောက်အရေးကြီးတဲ့စာရေးနေလို့လဲမသိဟမ်အိမ်ထဲတော့ဝင်မအိမ်နိုင်ဘူးကျေးဇူးရှင်လေကျက်ဖားကျက်ဖားငါမွေးထားတာကျက်ဖားမလို့ပေါ့ကွာကျင်းကျက်မှသာလို့45ရဲ့နားကျင်ကိုကြည့်မှာမဟုတ်ဘူးဒါပဲပါလေလဲဆိုတာအချစ်ရဲ့ဂျိုးကြတောင်မှန်ခက်တန်ကြောင့်အတွေးတွေဝိုင်းကြီးပပတ်ဒူဖြစ်နေလို့ကိုယ်နှလုံးသားရဲ့ပန်းချံဝုံမုံကိုဥမနေဝန်းတော့ပါအောင်မဲชีกระดงดาမျိုးရတယ်မပြောကြောက်တင်ဘုံနဲ့မိုးတဲ့အိမ်အောင်ရှိသေးတာရင်ခွဲနာကြအောင်သွားလူစုဒါမျိုးတော့တက်တယ်ဆိုပြီးရံမတွေ့လိုက်ပါနဲ့ဟာဒါငါကြာဘူးတလို့လို့ခါအဲကိုအချစ်ကအလန်းလွန်အလွန်လန်းတဲ့အမှုဇာမျိုးလည်းမဟုတ်ပါဘူးအထာသင့်နဲ့နှကားချစ်မဲ့ဆိုတာမျိုးလည်းမဟုတ်ပါဘူးအဲ့ဒါကြောင့်လာထအာဘွားဟာမိရကွာကျဖာဟာဒီတော့ကျဖာမပြောယူပြီနမ်းမြန်ယူငါတော့ပြလိုက်ဒီဘွားဟာဒီမှာတော့တင်းရတယ်ကျဖာမတက်နိုင်အမြငါယူလိုက်ပြီสวยบาล่ะมานั่งเหมี่ยวจนเราลาสอบเนี่ยล่ะจม้าตีละลาอยู่อ่ะရှင်จนเราตีละลาไปอ่ะหึเอ้าบ่โหยีละลาไปอ่ะโอ้ทุกข์บาไปกุมุสวยเยจี้กองจีมาจม้าอยู่ละได้ตีละอยู่แล้วจู้ดออกมาเลยล่ะโหยีละลาไปละเนี่ยตีละบาเลยจู้อ่ะจม้าชิบ้าตีละอยู่ละล่ะရှင်โหชิบ้าตีละบาบานี่สอนได้ย่าล่ะมุดูเลยแค่ดอดาบาเว้ยส่งแท้มาတော့အများကြီးပဲလေမှတ်ထားမှတ်ထားเนาะသူများအသက်ကိုမတက်ရဘူးသူများပြစ်စီကိုမခိုးရဘူးလိမ်မပြောရဘူးညာမပြောရဘူးရက်သေးစားလည်းမတောက်စားရဘူးပြီးတော့ဟိုဟာဒီဟာလည်းမလုပ်ရဘူးကျန်သေးလားကျန်သေးတယ်ဟိုညနေစားလည်းမစားရဘူးဟုတ်ပြီပန်းလည်းမပန်းရဘူးတနခါလည်းမလူရဘူးတချင်းလည်းမဆူရဘူးပြီးတော့မြင့်တဲ့အရက်ဒေတာမှလည်းမနေရဘူးတဲ့ဒါပဲလားဒါပဲဒါပဲပြီးသွားပြီပေါ့ပြီးသွားပြီဟာဒါဆိုရင်နိုင်ရင်ကျွန်တော်ယူရသားကိုယူသွားလို့ရပြီဗျာ။ဟာအဲ့ရှစ်ပါးတီလာထဲမှာယူရသားမယူရဘူးဆိုတဲ့စကားလုံးတစ်လုံးမှမပါလိုက်ဘူး။အဲ့တော့ဘလို့လို့တီလာကျိုးမှလဲနိုင်မယ်လို့ပေါ့ဗျာ။လူလေးတုံးလေးပြရတာ။မဖြစ်နေပါဘူး။ဘူးဘူးဆိုမှာ။ဟာသူများရင်မြင်တော့တမျိုးထင်ကုန်တော့မှာပဲ။သူများရင်မမြင်ကျွန်တော်ကြည့်ထားပြပါမယ်ဗျာ။လို့။ဒါကြည့်ထားပြပါလားကြည့်။ကြည့်။ကြည့်ပါလား။ဟာ။ဟာ။ကြည့်ကြည့်နေအောင်မရလိုက်ပါလား။နိုင်မြန်ရဲ့ဇွတ်အချစ်ရဲ့ဂျိုးကြတောင်မှန်ခတ်တန်ကြောင့်အတွေးတွေဝိုင်းကြီးပပတ်ဒူဝီဝီဖြစ်နေလို့ကိုနှလုံးသားရဲ့ပန်းချာဝတ်မှုဥမနေဝတ်တော့ပါဘူးဟာလေအောက်ကကြောက်တင်မုန်းနဲ့မိုးတဲ့အိမ်အောင်ရှိသေးတာရင်ခွဲနာကြအောင်တွားလူစိုးဒါမျိုးတော့တက်တယ်ဆိုပြီးရံမတွေ့လိုက်ပါနဲ့ကိုအချစ်ကအလန်းလုံးအလွန်လန်းနဲ့အမွေစရာမျိုးလည်းမဟုတ်ပါဘူးအထာအသည့်နဲ့နှစ်ခါချစ်မယ်ဆိုတာမျိုးလည်းမဟုတ်ပါဘူးအဲ့ဒါကြောင့်လာထားအပေါအမလီကိုမိုးဆွေကိုမိုးဆွေငယ်တိတ်မှာစပင်းသားမပေါက်တယ်ဒါမျိုးကြတော့တိတ်ရေးတတ်တာအထင်ရမေယောဆွေဟာလေဟာ
တမပိပါမပိနဲ့ဘာကိစ္စအဓိကပြီးခေါ်ရတာလဲဘာလို့မလို့လဲပြောအမေရရောင်းလာတော့ဥမိုးဆွင်လာမယ်တာကြီးရောင်းနေပါလားဧကန္နာတော့ဧကန္နာပဲနော်ဘာဧကန္နာလဲဒီမှာငါပါစကရုပ်တက်လွတ်တက်ထွက်တော့တခြားမဟုတ်ငါစဉ်းစားနေတာကိုမိုးဆွေရဲ့သားချက်ဖတ်နေနင့်ကိုပေးစားဖို့တဲ့ငါစဉ်းစားနေလို့သူ့နာမည်ရုပ်တက်ပါစကထွက်သွားတာဟမ်ဒါနဲ့အမေလက်ထဲကဘာစားလဲဒါငါကမှာညီကမယ်ညီပြောစားပါပြောစားနင်းနဲ့ချက်ဖတ်နေตุ้มนายโกมชงเตยไว้บ่เวอมีเยตะยิอมลีญาเลยน้องาตะมี้ลุบีญาไล่ตาเยที่มาจับผ่าโกตะมาเนี่ยตะหยอกจิ๊ดตุลมาโกไม่ต้วยนายเลยเปเนตีเลยบ่าเลยต้วยนายญีบ่าก็พันนี่ไปเลยบ่าล่ะเปเนตีไปดอกอเมลูอ่ะเบ้ช่อต้วยแม่ลูนาวพี่โหกามาล้งตินเนี่ยอုံးมะชี้ด้านนี่ลูจ่มบ่ส่งนี่จ้ะล่ะอมลีดีกองมาดิลောက်ก็တော့เลยงาอะยันลูซะยินแน่มาเนาะบ่ทาวที่มาตะยิญีดาจับผ่าอะเตคัดทาซะเนาะช่วยจับผ้าพลายาบ่อเมตาวันตาท่าไล่ฮับๆโอเคดีสามาอยู่พี่เปี่ยวตัวละกว่าสาเปี่ยวตัวซอดาจองคุบตัวละเพี่ยนนี่จีรอยีซาซาจองคุบตัวมาละกว่าสาโบเป้บ่ยีรายีซาซาเปี่ยวตัวเลยโลเปียวนี่ล่ะตีอูดิกว่าสาเปี่ยววะซอเมียจองคุบตัวละเพี่ยนทีน่ะบ่กว่าจ่อซ้ํามากว่าไส้ญิญญาจาลาซ้ําเลยเนี่ยอ๋อเมียละไอ้หลอกละญิบ่ได้บานะกว่าสาเป้โลเซ็นบ่เปียวอู้ซอเลยเมียบะซักกะนี่เว้ยพ้นเปียวไล่บ่ว่ายีซาซาตะคามาเปียวปูล่ะบ่ฮู้ผิดบ่มล่ะอ๋อบ่รู้บ่ผิดอ่ะมาเลยกัวยောက်จ้าเว้ยต้งไดได้จ้าไก่ๆบ่เฮียกุมูลาคิดจี้มาแลนเน่นี่จ้าแก่เลยแม่เนาะเฮียเอาเด้มีดีตะกาสาอู้เนี่ยตื้อหิงตู้อเป็ดจุ่ยเนี่ยจังพ่นน่ะเปียวไล่ดอเย็ดสวยอเม็ดโน้สวยอะเย็นเว้ยကျွန်တော်မေးရမှာကြာလို့ကိုပါကိုရိုက်နေကြာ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 လေတော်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 မယ်ကောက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 ်
ဘလို့လက်ခံမှာလဲကျမအခြေရေးကိုလုံးဝစိတ်မဝင်စားသေးဘူးအဲ့လိုမဲဆက်လိုက်ပါနဲ့စာအုပ်ရဲ့စက်ဖတ်တော့တော့စာအုပ်ကဒီရွာကကျမလေးပါဘာရှင်ရှင်ရှင်ကျမရှင်အခုထွက်သွားမလားမသွားလားဒါပဲပြောရှင်မသွားမလားရှင်မသွားကျမသွားမယ်စာအုပ်ဟာစာအုပ်ကျမလေးနေပါသူစက်ဖတ်ကိုတက်ကြောက်လိုက်ဖြီးပြီးပေးသွားပါရှင်ကိုသွားလို့ပြောနေတယ်နော်မသွားဘူးကိုချစ်တယ်လို့ပြောမှသွား
မသွားဘူးဟာမလဲသောက်တာကိုလည်းကြောက်ဘူးဟာဟာတိတ်ပြီဆရာစောင်းအောင်ကဲပါဦးကျမရေမဘူးလားဘူးပေါင်အကဲကဲကဲတော့ပါဦးရှင်ကဲတော့ပါဦးကဲတော့ပါဦးဟိုကျမတော်ရင်းနေလို့ဟောပါဦးလူတရားရင်းနေလို့လူတရားရင်းလို့ကဲတော့ပါဦးရှင်ကဲတော့ပါဦးကဲတော့ပါဦးကျက်တော့ရင်းနေလို့ဆိုဘာမှလဲကျက်ဟုတ်ပါဦးရှင်လူလူလူဟိုဘာရှင်ဟိုဘာလူလူလူဟောတော့တော့လူလူလူရဟုတ်လားတော့ဘာတော့ကဲကဲရပါဟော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 ကျန်ရတယ်ပြန်မလာတော့ဘူးပြ။အားမရရှင်းမနေရောင်ကြားနေနေပြန်ရ။ဟဲ့။ဟာပြန်ပြန်မလာဘူးပြ။ပြန်မလာ။ဟဲ့။သိကြတာဘယ်လိုလဲဘယ်လိုလုပ်မလဲ။သိကြကဲနော်။ကြကဲနော်သိကြကဲနော်။သိကြကဲနော်။သိကြကဲ။သိကြကဲ။ဟာ။ဟာပြန်ပြန်။ဟာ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 ။嘿哥哭吧嘿嘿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 ဒါအများပိုင်တောက်ရေကန်းကွာအရင်တော့ငါတို့ငငယ်တုန်းကချစ်သူတွေချိန်တွေ့တဲ့နေရာအေဒီဥယျာဉ်ဆိုလည်းမမှားဘူးမင်းတို့နည်းနည်းရနေရာပြောင်းမေးနေလားမင်းတို့ကောင်းနေငါပြောရင်းနဲ့တော့သွားရေးရေးတတိရတယ်ဟုတ်တယ်ဟေးငါစကူနေလောက်ကဘောဟုတ်တယ်အေးမလုံးက16နေဟုတ်လုံးနေလို့မေးလုံးနေလို့မေးဟုတ်လုံးလုံးလုံးအေးမင်းတို့ကတွေ့လို့မရွဲသေးဘူးအဲ့တော့လူတော်ကြီးပေါ့ကွာအေးဒီကောင်ဒီကောင်ဒီကောင်ပြုတ်ကြတဲ့နေဟုတ်ရေပြုတ်ကြရေပြုတ်ကြတယ်ဟောဒီဘက်ကလေးအောင်ကြီးလာလေးကသာသာဟာလီလီကတဖြူလူကလည်းရှင်းငါလေးအာရှိတူဒီဘက်ကြောင့်ရောနော်ဟာအေးခင်းမလုံးဆွဲအလေยอดูชิ้นพี่ดูตะนี่อ่ะเฮ้ยพี่เดี๋ยวพี่เดี๋ยวกลับมาดูอ่ะไอ้ยีโดอ่ะน้ํามั้ยมีบามิตรดีอ่ะน้ํามั้ยตําโมไม่ทัดเด็ดเมพยาอยู่เนี่ยหมอบูนี่ล่ะเลบาพยามั้ยจิบาฮะนี่ทัดเลยว่ะစာအုပ်ရေးရွာရောက်ပြန်ခဲ့လားပြန်ခဲ့လားဟာဒီကောင်အဖျားတက်တာတော့မှစာအုပ်တည်ခြင်းနဲ့ရောယောဂတော်တော်ရည်နေပြီထင်တယ်အဖျားတက်ရင်ပြီးပါတက်နေတယ်ဒီလေစာအုပ်ရေးရွာရောက်ပြန်ခဲ့လားပြန်ခဲ့လားဟမ်ကိုကျက်ဖအသေးအံဖြစ်နေတယ်ဟုတ်လားဟုတ်ပါရဲ့စာအုပ်ရေးသူကမြစာအုပ်သိနေစိတ်ဓာတ်ဖြည့်ပြီအခုအိမ်ရဲမှာဘုံဘုံလဲနေပြီအဖျားတွေတက်ပြီးတွေတက်ပြီအခုအသက်ထွက်ဖို့ပဲကြံပါတော့တယ်ကျပါတရဒီတောင်တောင်ကြော်နိုင်တော့မယ်မထင်ပါဘူးဟာစာဦးရင်ရွာရောက်ပြန်ငဲပါပြန်ငဲပါဆိုပြီးအချင်းလေးတည်းနေဟာတေးကနေတို့တချင်းတည်းနေငရေအောင်ကရမ်းနဲ့တချင်းနေညီးနေတာပါဟာတင်းငယ်သောနဲ့မျောနေတယ်ဆိုတာဒါမျိုးပေါ့အခုตัวนี่เราปิ๊บแป๊บอยู่ก็ปิ๊บอ่ะอะตานี่เราปิ๊บแป๊บอยู่ก็ปิ๊บนี่บาพี่อ่ะปิ๊บได้มั้ยส่วนนี้ตู้เนี่ยสันเอาน้องสู้ปิ๊บไปแล้วเนี่ยหน้าตะบึกนี่ปิ๊บไล่ไปไปมาล่ะทำไมชิ้นชิ้นมาไอ้ชิ้นมันบาๆๆๆๆหลุดนี่จ้ะလာငူပြနေလို့ဟမ်မမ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 မ
ကျွန်တော်ဘာဘာဘာမှငုံမပြားပါဘူး။ဟေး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 ငါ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 ဟိုမင်းနော်တော့ဘူးဦးလေးရကျကျပြီးထစ်သွားတာပါ။ဒါဆိုကျေငါငါအေးရနေထွက်သွားလိုက်ကြံတွက်ပါမယ်။ဟာငါငယ်နေတော့နေလို့မမနော်မမွန်လွယ်ဘူးနော်ဟာမြန်ရေတကယ်တော့လေဟောဒီကဘာလောကကြီးဟာမေတ္တာတရားတွေနဲ့လွှမ်းခြုံထားတာအဲ့ဒီမေတ္တာတရားတွေကဖယ်ထုတ်လိုက်ဟိုက်လောကကြီးတစ်ခုလုံးပင်ញိုင်ကုန်ဖြစ်သွားတယ်ဒီတော့ကမြန်လူသားချင်းစာနာထောက်ထားတဲ့အနေနဲ့နိုင်တဲ့ကိုအမြဲဆုံးလက်ထပ်လိုက်ရအောင်နော်ဒီနေ့ကကမှုစပြောတယ်ပါပဲနိုင်ငံလေကမှုစနဲ့တူတူနေချင်တာပေါ့ကမှုစရဲ့သွားလေသူအရင်မိမကြီးကြံခဲ့တဲ့အတွင်းပစ္စည်းတွေလည်းနေမှာမနေရနော်ဟိုပြောလေလေကမှုစတော့ချက်ဖာနေကျွန်မတပိပန်းစင်ကိစ္စအဆင်မပြေသေးတော့ကျမတို့ကဘလို့လို့ရှစ်စတူလို့ကောက်ပါလေလို့အနုနုနုနိုပရိုဘလမ်ဒွန်ဝါရီဒီကိစ္စနဲ့ပြန်လုံးဝမဟုတ်ဘူးသူအားလုံးကြည့်ပြီးစဉ်းစားပြီလားဒါမှ40ကျော်ချစ်စလားစလို့ရမှာညင်လေးနင်းနေလားပါပူရီပြောမနေနဲ့ပူပူကြီးမပူပါဘူးလူတော်လူနေလေးညင်ကိုမစိဟင်ဘာသာကရှောက်ပြောမနေနဲ့တလားကိုမစိကြည်ရလေစိတ်ပဲရှိရလူကလိုက်နေတဲ့ပုံမပေါ်ပါဘူးမတင်နဲ့မြန်ရင်မိုးဆွေဆိုတဲ့ကောင်မွေဟောက်လူလူစားမျိုးထိမှထောင်ရှင်ဘာဖြစ်ရှင်လည်းပြောသမားလန့်သွားတာပဲဘာလဲမြဲမြုံးလားလက်တွေပြာဘာဖြစ်တရလဲလက်တွေပြာမဟုတ်ဘူးနော်ဘာဖြစ်လဲမင်းတို့ဘာလဲကိုသိဟောပြာပါမဒီနေတော့ညံ့ရညင်မကောင်းဘူးဟောညင်မကောင်းလဲဘာလို့ညင်ရမလဲကိုကြီးကလည်းဇွတ်မယ်အာစာဦးချက်ဖာချိန်နေဟဲ့လားအေးချိန်ယုံနေမကောင်းဘူးအခုတော့ဆိုရင်ပြစ်ကတ်ပြီးစားတော့ဖို့အမွှဲနှောက်အမိနှောက်နဲ့တောင်လုံးမြောက်လုံးတရလုံးနေတော့ဘူးဟာတာငမိုးရဲ့ဆဲကိုနှုတ်နှုတ်ဆင်းတာငမိုးစိန်ခေါ်တာကွာအဲ့ချက်ဖားဆိုရဲကောင်အမုန်းတမပြမယ်ချက်ဖားဆိုရဲကောင်လည်းခြာမင်တော့မဟုတ်ဘူးနော်ဒီရွာရဲ့မျက်နှာဖုံးတစ်ထေးသားဒီရွာမှာချက်ဖားကြောင်ချက်မဖြစ်ရှင်တဲ့ဟာတွေတပုံကြီးပဲအာဘယ်သူလဲချက်မဖြစ်ဖြစ်ကွာစာဦးချက်မမဖြစ်ဘူးအရေးကြီးတယ်အဲ့ချက်ဖားတစ်ထေးသားမကားလို့အိုဘာမရဲ့သားပဲဖြစ်ဖြစ်ကွာဒီမှာစာဦးကိုထိတဲ့ကောင်ဟိုက်ဒါနဲ့အညိပဲကွာဟာမိမတွေရင်သားအလောက်ကြည်ချင်းအပြင်ယောက်ျားကြီးအသက်ရှိတယ်ဟာကောင်းနေတယ်သူတေသနာကွာဦးလေးဟာဘာစိန်နားသူမမလာသူလာသူလို့လက်ထက်မှလည်းဂျိုင်းနေပါလားဘာကြီးတို့အမေကငါကူစီပြန်ပေါ်ဟန်လိုက်လို့ဟေးနည်းနည်းဝခိုင်းလိုက်တာဟုတ်ဟာဦးလေးကငါကူစီပြန်ရင်းလို့အရန်ကြိုက်အရန်ကြိုက်ကျေးဇူးတင်နေ။ဩဒါနဲ့ကိုကိုကြိုက်ရော။ဟေး။ဩကိုကြက်ဖောက်ရော။ဩညီကိုလား။ဟုတ်။ဟိုဘက်ကမှကုံဘိုးတွေတွားသိမ့်မလို့။အဲ့ဒီမှာဝဆက်လဲ။ဟေးဟေး။ဒါဟိုဘက်ကကုံဘိုးတွားသိမ့်လား။အေးဟာခါရောက်တော့ခဏခဏ။အပေကူမစရာ။အဲဟိုဘက်ကမှကုံဘိုးတွေသိရင်လေဒီခွဲကူဖန်လေ။ပြေသွားလိုက်လို့မယ်။အော်ဒီမှာမင်းညီမအမင်းအတွက်မကူစီပြန်တဲ့။မွေးရတော့ကွာ။ရောက်ခဲခဲခဲ။လာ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 ။မောင်မိုက်။ဒီကားလေးပဲပြောကြရင်ကြီးနောက်ကြီး။တိုင်းမင်းညဘော။ဟုတ်ပြီလား။ကိုကိုကျဲ။ပါလေအဲ့ဒါကိုဒီလိုပဲထိုင်ရင်းနာတော့မှာလားဒီလိုမထိုင်ခိုင်းတော့ငါအိတ်ခိုင်းရမှာအ
ိုချက်ကတိတ်ဆိုးတာပဲအဲ့ဒါကြောင့်တရွာလုံးကျက်ဖရဲ့ကျက်မဖြစ်ချင်နေကြတာဒါပဲနော်ပန်းစိန်ကလွယ်ပြီးဒီရွာမှာဘသူမှကျက်မဖြစ်စရာကိုသိလာဟဲ့လေလာလာလာအတော်ပဲမင်းတို့ပြောမင်းတို့ကလည်းဒီနေ့မှနောက်ကျလိုက်တာပေါ့ငေါ့ကျောက်လည်းဒီမှာညံ့နေတာအေးဟိုငါတို့လည်းလာမလို့ပဲကွာဘာဒီမှာဟိုမောင်နှုတ်ဂျိုင်းဝေးရိတ်တာမပြီးသေးလို့စောင့်နေတာဟဲ့နေရာဒီမှာဘာလာလုပ်နေရလဲဘာလာလုပ်ရမှာလဲဟင်းလာပို့တာပေါ့ဟာဟင်းလာပို့ပြီနဲ့ပြန်လीနေမေတော်နဲ့ပြန်မှာလိုက်တယ်ဟင်းလာပို့ပြီတာနဲ့ချက်ချင်းပြန်ခဲ့ပါလေဟင်းဟုတ်လို့လားကျုပ်မေကကျုပ်ကိုပင်နတီပင်းမှပြန်ဟမ်ဂျိုင်းပင်းမှပြန်လို့မှာလိုက်တာပါအဲ့တော့ငါတို့မသိဘူးဟိုတရင်ကျုပ်မှာဝေးဖို့နင့်ကိုအင်းကြီးချုပ်ပေးမလို့ဆိုတာဟဲ့ဟုတ်လားဒါဆိုဒီပြန်ပြန်မှကိုမချက်ပန်းစိန်ငောင်းမှကျဲလာရလို့မယ်နော်အဲကျဲကိုဒီကောင်နဲ့ပို့ခိုင်းတယ်တော်တော်ကျဲနေတယ်အခုမှဒီမိုကရေစီရတာမင်းသူ့ပေးတဲ့ပန်နတီသာသွားရှုမင်းတခါလေအိမ်ထောင်ထဲဝင်ရမှာအေးအဲ့ဒီအိမ်ထောင်ကတက်တက်တကြုံးမဲ့ဟဲ့နင်းကိုတက်ကြွတဲ့ကြက်ဖာကြောင့်ပြောရအောင်မင်းဟွန်းကြက်ဖာဘလို့များတက်ကြွနေလို့လဲဘလို့တက်ကြွရမှာလဲကြက်ဖာလေငါသမီးလုံးတင်ရေခက်စနိုင်နောက်ကနေပြီးချိတ်တိတ်လိုက်လုံးမြန်လေးငါးခါလောက်ရှိနေပြီတဲ့ဒါအများအဆန်းလို့လို့ဟဲ့ငါသမီးအုံမြောက်လဲလေကြက်ဖာရီးတက်တက်လုံးနဲ့ကြားပေါ့ဒါနဲ့လေနင်ဟိုတရင်ရောကြားပြီးပြီလားဘာတည်းလေရွာအရှိဘိုင်းရအပြိုကြီးမပွင့်တဲ့ကာလာသားကောင်တန်ချောင်းတို့ကိစ္စမလားအမလေးအေးတန်ချောင်းတို့တွေ့မှာမပွင့်လို့ပွင့်ပြီပေါ့မဟုတ်ရပါဘူးခဲကိုမိုးဆွေနဲ့မန်တန်းမြိုင်တို့ရဲ့အမွေစရာခင်းတဲ့ဇလန်းကိုပြောတာဘလို့ကိုမိုးဆွေနဲ့မန်တန်းမြိုင်တို့အမွေစရာခင်းတဲ့ကိစ္စဟုတ်လားဘာလဲနင်းရဲ့ရီစာဟာကိုမိုးဆွေကြောင့်ပြန်နင်းဥဒ္ဒသားအိမ်မလားဟဲ့သူတို့မြောက်ကဘာလို့လို့ဖြစ်နေကြတာနင်းဟာတေချာလို့လားဟေးဘာလို့မတေချာမှလဲဟဲ့ဒါကလန်နာကြလုံးဝတိကြပဲဘာကြက်ဘာကြက်ဘာဘာဦးတော်ဝါလေးမိမငယ်လေးယူတော်လေးဂရင်မောပြုတ်ကြပေါင်ကျိုးတဲ့ကြောင်ကြတယ်ဟုတ်တယ်နော်နော်ဟုတ်တယ်ဟာဂရင်မောပြုတ်ကြတယ်ဘာပေါင်ကျိုးတာလဲညီမျိုးတွေကြောင်ငင်ကြောင်စားမလုပ်နဲ့နော်ဟမ်ညီတို့နှစ်ယောက်ငါနဲ့ကိုမိုးဆိုရအတင်းပြောနေတာငါကြားတယ်ဟုတ်မဟုတ်ဘူးကြားရင်လည်းပြီးတာပဲလေဟုတ်လို့ပြောတာဘာဖြစ်လဲဘာပြောတယ်ဟုတ်လို့ပြောတာဟုတ်လားဖက်မိလို့ဘာလဲဟမ်နင်ကပါကောင်းလို့လက်ဝါးတောင်းနေရလားနမ်းမြိုင်နဲ့တမြိုင်နဲ့ရှိရင်နှစ်ပါရှစ်စိတ်ခွားပါလားကောင်မဒီကလည်းမီလုံးနဲ့တစ်လုံးနဲ့ရှိရင်နှလုံးရှိလို့ရဟပ်ပွိုင်လို့စားပိုက်မှာပါမှတ်လားလာလေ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 ဘုံပြောတယ်လာမကြပါလားမားလေလာလေလာလေခဏလေးဘာဖြစ်လဲဘာဖြစ်ကြတာလဲဘာဖြစ်ရမလဲဒီကောင်ကနှစ်ယောက်ပေါ့ရှင်နဲ့ကျမနှစ်ယောက်ကြောင်းလေအမလေမိုးလုံးမြင့်မှုတာဝါတာ BBC BO လို့ခိတ်ဖားနေတာဟဲ့ BBC BO ရဲ့မှန်လို့လားပုတ်လို့ပေါ့ဟုတ်လို့ကြော်တယ်နော်အပြားမခံကျင်အနေနဲ့ဆင်ကျင်ပေါ့အနေနဲ့ဆင်ကျင်မိပေါ့ငါတက်ထိုင်နေလို့လားကောင်ပါရဲ့ဒါနဲ့ကြောင်းနေဒီမှာပါအဲတို့တို့တို့ငါပြလူပေါင်းရတယ်ကောင်ပါတော့နေပါဆွဲရပါလားမင်းကြောင်းပါကြောင်းတော့ဒီအသက်ကြီးပြားဘယ်လမ်းမှာမှရံပြနေရလားဘယ်နဲ့တက်ထိုင်တာတက်ခွာတာလို့ဘာလဲဘာသာနင်းနေတည်ရတာဟာတချင်းငါတောက်မဒီမှာရှင်ရကျမရရီးစားဟောက်ဖို့လို့အားနာပြီးစိတ်လျှော့လိုက်မယ်နော်လူမောက်ဆိုပွဲကြမှာဘာအောင်လဲဟဲ့ပွဲကြဒီခုလာလို့ပြောချွတ်ရတာတောက်မဟဲ့လာစမ်းပါနေဘာပြင်းမြင်ရဲသူတို့လည်းမရှိတော့ပါဘူးကဲစိတ်ကိုလျှော့လိုက်ချင်မှာဘာအောင်လျှော့ရမှာလဲကျမတို့တော့ပြောဆိုသွားအောင်မှာအမလေး तू ကဟိုဟာမဘက်ကနေဝင်ပြီးပြောပေးနေတာတောက်မပေးတာပြောပေးမှာဗောတောက်မပေးမှာဗောရှင်ရရီးစားဟောက်ကိုခုတော့သိပါပြီအာမေတကယ်တည်းရဲ့ဆဲလို့လည်းဒါလည်းတော်စမ်းပါရှင်းတော့ကြကြုံရှင်းမြင်တယ်လည်းမကြည့်ကြုံရှင်းတယ်ကြမှာပြတ်ပြီအာမလေးတော်လာတယ်လက်ချင်းရကုန်နေငယ်ဟဲ့မင်းလည်းလိုက်လာတော့ပြောပိုက်ရမလိုက်ပါမင်းလည်းအဲ့မို့ဒီလည်းမကျေးဇူးတော်ခင်ဗျာလာရင်ငါ့မသားငါဘာလို့လို့နင်းတော့ဆင်းလေနေပါဦးစောင်းဦးကဲငါ့မှာမျက်မျက်နာလေးရှိုးကျင်လို့ငါ့ကိုယောရတော့တခုတခါလာခဲ့ရတာဟဲ့ငမိုးနင်းအခုမစောင်းရလိုက်ဖွင့်ကြောင်နေနဲ့နော်ဘယ်နဲ့ကျွနေလဲပြန်တော့ဘာလဲနင်းခုလိုနေသေးတယ်ဟိုကောင်ကျက်ပါကြောင်လားဟလာဒီမှာကျက်ဖရည်ကျက်ထည်ကြပြောငါ့မှာအချိန်မရှိဘူးရရှိရဖယ်စမ်းမှာအမပဲဦးဟာမပဲဦးနေငါ့အိမ်မှာဒီစိုင်းလိုက်ဝါစားဖို့မကြိုးစားပါနဲ့နေငါ့ရွယ်ဘယ်သူမှမချရဘူးဟာငါနင့်ကိုဖယ်လို့ပြောနေရနော်ဒါနင့်ကမဟုတ်ဘူးငါအော်လိုက်ရမလားအေးပေါ့အခုတော့နေပြောတော့ပေါ့တနေ့ကျရင်နေနဲ့ငါရင်ဘက်ချင်းချက်ပင်ထွားမယ်ဆိုအနေမြဲမြတ်တာဟဲ့ဒါသွားမယ်ကွာ
都蛮真心的家人，俺说俺俩今天就弄这个啥了。搬新来啦，这路三年啦，真牛！我讲路买个么，大金金路叫你啊，真牛！叫俺来搞庄啊，要不？啊，那叫啥物？明都甩起来吧，路没有俺路表达呗。好的，这吧，俺母那啥物，都要来那里，没地方移民呢。俺母啊，那也是那啥物甩啥东西，没搬那路没，没啥物没面出来咯。我讲路买个么啊，啥物事？大金属尽量忙开他哩。都叫俺母俺娃甩啥东西，没个。啊。阿拉都怕嘞，你阿啥货？我摸来的土鸡肉嘛，阿拉。那个人家罗，你啥货？土木鸡来嘛？我瓜，哎呀，你搞啥么你呢？你我摸着玻璃买票，等你呗，是哦。啥货鸡啊嘞？这个江北盐没熟嘞，飞到我嘛，大包家来包买瓜。好的，嘿呀，啥货啊？啤酒鸡来了嘛？你家里头盘里头白鸡来了？没地了，对江北牛奶了瓜。啥货好讲？我摸那把刀嘛，老啊精的。走，走，我这怕，走，陪他到我们那住嘞，这叫也这怕嘞，走呢陪他到叫我们住去才来着。是多少客的路吧呐？后来看人家那表家呗，等一下我回来去慢慢等一下。啊，其实啊，没变这点钱，好不好？少爷，过来共老闹，来不带一团了。少多少？哥得给我送送票比较。这马多少钱？得送一路啦？得送一路哦，少呢不得来。钱那又被大家偷不要嘛？哪个蒙那又被骗那钱上来嘛？再一条票，谁那没？钱那又来大家没偷开乌，哪个蒙那又来钱没上开乌？后边有啊，路买个毛，那样差呢？这么一个新样没？不能。路买个毛那差？好的，罢了，现在你们洗澡去啦。得你们洗澡好吧？哦，啥啥物事啊？切皮样嘛？我完蛋了，走啊！今天早上，对啊，人家这么三元，我毛做也高，免得亲俺这样的拍皮的，人我兄弟谁查查来？俺冷了都得见男人了，俺刚从过去，该这么多没？分分你了，我毛别拍了，是容易别开了。这个人叫我毛老老我不如老为难，我恰难。没嘛掉下我，我累完了过。嘿呀，我家妈，怕猪肉可有口，俺别有没吃肉么包过，还讲这的。不昂呢，是干呢，是干呢，哪位没这片？没了不留了了，白留还会吃呢。好吧，啊，不是干的，表面的了，来打个一接枪。来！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 哎呀，亚妈没事，小娃子。还有这个，你，俺没打完呢吧？各种哪东哪啦？俺姑这里现在没比我还牛过。没这样嘛，咱老早叫了啊！这样嘛，搁家回来叫了，不是嘛？别哪里来叫了？哎，这样嘛，咱老叫哎，没地方俺来来去。啊，哪话嘞？欧巴耶，吃姜花皮，打一路那边来装我们咯。哈哈哈！哈哈哈！哈哈哈！地上泥巴哦，地上泥巴哦，嘿，老张，没没地方，别跑俺们来过，再苦干苦。好美的狗妈鱼啊！我讲这的，不老早不会讲到那么比，没地了，不老白来，人家里边讲了。妈呢？地了我这的，阿毛水比彭姐多阿比。亚麻地耶，亚麻地，啥么表呢了？哥哥呀嘛，不老嘛，不看咋奶呢？
ရိုမီယိုနဲ့ဂျူလီယက်တောင်ကိုကိုကိုတတ်သေးပြီကဘာဆန်ရင်ချိုးခဲ့သေးတာတီတာတော့လည်းကဘာဆန်ရင်ချိုးလိုက်ရအောင်ရောက်မောင်တော်အရင်တတ်သေးဟမ်ဒီအုတ်ခိုင်နေသူကြီးကိုကိုကိုတတ်သေးရမယ်ရိုမီယိုနဲ့ဂျူလီယက်အယူထပြီးတတ်သေးရနဲ့ငါပါလိုက်ပြီးတတ်သေးရအောင်မယ်ဘယ်နဲ့လို့မြန်မာရာမဇန်နေရိုမီယိုနဲ့ဂျူလီယက်ဖြစ်သွားတာကံကောင်းလို့စာအုပ်နဲ့မပေါအောင်နှလုံးမြန်သိဟူးဘာဂျပန်ငါ့ကိုစိတ်ခေါ်တယ်ဟုတ်လားဟုတ်တယ်ဒီကောင်ကမင်းနဲ့တယောက်ချင်း1 by 1ဆွဲကျင်လို့တဲ့ဒီကောင်ကဘလောက်ရောမိုက်လို့လဲမိုက်လားမမိုက်လားတော့မသိဘူးသူ့ကိုယ်သူတက်ကြွတဲ့ဂျပန်အားတဲ့စာအုပ်နဲ့ပတ်သက်ပြီးမင်းနဲ့ဆင်းရဲရှင်းကျင်လို့တဲ့အော်ဒီကောင်ကဒီလိုလားငါမောရလဲစိန်ခေါ်ရင်တိတ်ပေါ်ဒီတက်ပြီးသားပဲကွာတလောက်တော့အမောက်ထောင်ကျင်တဲ့ကြက်ဖာကြက်အပေါင်းဖြစ်အောင်လှုပ်ပြမယ်မင်းတို့စောင့်ကြည့်နေကျပပညာတွေရှို့ထားတာပဲကွာနော်ကျပကွာအစ်စ်မြေကိုခံပညာတွေတက်ထားတာငါတို့တော့မသိဘူးဘယ်ကိုခံပညာမှလဲကွာကိုခံပညာကိုပဲခံဟမ်လူမိုက်ငမောကဆော့ဆော့ခရမ်းသီးတွေခွဲသီးတွေပလင်းတွေလို့ညင်ခံနေမှာမဟုတ်ဘူးအော်ငါ့ကိုပြန်စော်မှာအဲ့သူကိုစော်ပညာနဲ့စော်မှာရမယ်သူဘလို့စော်ရင်ကောင်းမှာငါ့ကိုဝိုင်းပြီးအကြံညာပေးကြတယ်မဟုတ်ဟမ်အော်အေးအာဟိယဟိုမင်းငမောကိုဟိုလက်ထိုးပြီးတော့အရှုံးပေးခိုင်းလိုက်ရင်ရောလက်ပေးလိုက်တို့ရန်လူတော်ကြောင်ငမိုးကစောက်ကိုသွားပြီးပေါက်ပေါက်ဖောက်လို့ငါအကြီးကွမ်းသွားပါအောင်ငါဟိုအဲ့ဒါဆိုရင်ဟိုချိန်တဲ့နေအောင်ငမိုးမလာနေအောင်ဟိုလမ်းနေမိလေးကွာနဲ့ချောင်းပြစ်ပါလားအေးစောက်ကငမိုးနဲ့ငါတိုက်ရိုက်ခိုက်ဘသူတာရဲဆိုတော့စောက်ကြည့်ပြီးမှတော်မယ်ထင်တဲ့လူရွေးမှာကွာအဲ့တော့ငါတော်လုပ်ပြမှာဖြစ်မယ်တော်မှလည်းဖြစ်မှာဦးဟာဟုတ်ပြီငါကြံရပြီဖေငမိုးမင်းရဆွဆွဲမနေနဲ့哦တော်ကြပလက်တွေကျုပ်ကုန်ဦးမယ်အေးဟုတ်တယ်ကွာမင်းဒီနေတက်ကြွတဲ့ကြက်ဖားနဲ့အမုန်းဆွဲဖို့ချိန်ထားတယ်မဟုတ်လားဩကြက်ဖားလောက်ကတော့စာမဖွဲလောက်ပါဘူးပါပါလေးပါဒါအကျိုးအောင်ပွဲခံတဲ့အနေနဲ့တောက်တာဟင်စာဦးငါရင်ဝင်နေရောက်တော့မှဘုံချဲပြီးတော့အမုန်းဆွဲပြန်မယ်ပေါက်တယ်နော်အာပေါက်တယ်ပေါက်တယ်ဗျာပေါက်တယ်ဗျာကဲပေါက်တောက်ဗျာကဲချာကဲနိုင်နေသူကျမချစ်ကိုရမယ်ပေါ်ပါမကူရေးမရှူချင်းတော့မိုက်ကဲဂျက်ဆင်လို့နောက်ကျောင်းပြန်မလဲချင်းတော့ဆက်ချပါဘယ်ကောင်မိုက်ကဲဂျက်ဆင်ဖြစ်မလဲဆိုတာကြည့်ကြဖိုင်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 ကြပါလို့လားမင်းတို့ဘွားပြောင်းပေးမလို့တားတားလောက်ကမှလမ်းနဲ့ပုံမသုံးပါဘူးကွာအပေါ်ရရှောက်ပြောမနေနဲ့ချန်ထားရင်ရံများတယ်ကွာမင်းတို့ဒီလောကကြီးမှာချန်မထားမှငါစာဦးကိုအချိန်မီးဆွဲစားလို့ရမှာဘွားကူကောင်းဆူတောင်းပေတော့အာThank you.
ကိုကျပါဘာမှမဖြစ်ပါဘူးနော်ဘာမှမဖြစ်ပါဘူးတိုင်းလောက်ကမှာဒီလောက်တော့အသိမွားပါတော်တော်သေးရပါစာဦးကလေကိုကျပါငငယ်ရွေးနဲ့စွန့်တော့ပြီမှတ်နေလားအေးလေကွာဒီကတော့ဒုကျပါကြီးတော့ဂိမ်းသွားပြီမှတ်နေလားမင်းတော့လေကွာငမိုးလောက်တော့အေးဆေးပါကဲစာဦးကိုနိုင်သွားပြီစာဦးခရီးပေးရတိုင်းကိုအဖြေပေးတော့အော်ချက်ချင်းအဖြေပေးလို့ဘယ်ဖြစ်ပါ့မလဲဟုတ်ဒါဆိုကိုကဘာမှမသိရမှာညချမှာအေးရေးသွားပါ
ငမိုးထွက်ပြေးအောင်မင်းဘယ်လိုလုပ်လိုက်တာလဲအေးဟုတ်တယ်ယောက်ငမိုးကြည့်ရတာမကြည့်မဆန့်ခံစားသွားတဲ့ပုံမှန်တော့ဟဲ့ယောက်မင်းတရုတ်တိုင်းကားတွေကလို့ရေခဲတောင်ဂျာဝင်စားပြီးအတွင်းရနဲ့ဖိုက်လိုက်တာလားဟမ်ရေခဲတောင်ဂျာဝင်လည်းမစားဘူးအတွင်းရနဲ့လည်းမဖိုက်ဒါနဲ့ဖိုက်လိုက်တာဘလို့ဘလို့နဲ့နဲ့ဖိုက်လိုက်တာဟုတ်လားဟုတ်တယ်အချစ်ရဲမှာဆယ်ရက်အောင်မလို့နှထင်ကောင်းဖို့ပဲလိုဟုတ်ပြီကျွန်တော်စိုက်ချဟာစိုက်ချပါကွာငမိုးတောက်မဲ့ထေရဲကိုဟာဒီကနကူထည့်ပေးလိုက်ရုံပဲမလားဒါပဲလေဒါပဲပေါ့ယောက်ကိုပေးသေးအတွက်လည်းဖိတ်ပေါ့လက်စားတတ်တော့ဒီလိုတက်ကြွတဲ့ကြက်ပါတော့ရေလည်းပြေးတယ်ကွာလေတူတာစုံနေရွှေညာရှင်စုပေးဖို့တော့ကောင်းနေပြီဟုတ်တယ်မင်းငါတို့ဆိုရင်လေဒီလိုနှစ်ကြက်กว่าမျိုးစဉ်းစားမိမှာမဟုတ်ဘူးกว่าတက်ကြွရဲ့ကြက်ဖားပဲกว่าဒီလောက်တော့ရှိမှာပါ။အဲဒီနေ့စအောင်နဲ့ချစ်သူတွေဖြစ်တော့မှအထိမ်းမက်နေနဲ့မြမဘီယာနဲ့အောင်ဝဲခံလိုက်မကောင်းလား။ကိုတယ်ဗျာ။ကဲ။ဘယ်နေဘယ်တော့မကျုံမေဖျားဝင်နေလို့ဟမ်မေမေဖျားဝင်တယ်ဟုတ်တယ်ကြောက်မေဖျားဝင်နေလို့အဘတော့စီမှာကန်ဆဲသွားတော့မလို့ဒါနဲ့ကိုအောင်ဘူးတော့ရောဘယ်သွားမလို့လဲဟောဘယ်မှာမဟုတ်ပါဘူးကြက်ဖားအတွက်ကြက်သွားရှာမလို့ဘလို့ကြက်သွားရှာမလို့ဟုတ်လားမင်းရလေဟိုစကားကိုရှင်းအောင်မပြောဘူးဟောဒီလိုကကြက်သားကာလာသားရင်ချက်သားမလို့အဲ့အတွက်ကြက်သွားရှာမယ်လို့ပြောတာကြက်ဖားနဲ့စာဦးတို့ချစ်သူတွေဖြစ်သွားတဲ့အထိမ်းမန်းနဲ့လေကြက်ဖားနဲ့စာဦးကချစ်သူတွေဖြစ်သွားကြပြီဟုတ်လားဟုတ်တယ်လေဟိုညားကြရင်စာဦးကကြက်ဖားကိုဖြည့်ပေးမှာတဲ့ငါတို့ကြက်ဖားတက်ကြွသွားပြီအဲ့ဒါကြောင့်တက်ကြွတဲ့ကြက်ဖားကိုကာလာသားရင်ချက်ပြီးတော့မြန်မာပြည်ရထရင်နဲ့ဂုံပြူမလို့ဟုတ်တယ်ဒီလိုဆိုကျုပ်ကလည်းတက်ကြွတဲ့ကြက်ဖားကိုဂုံပြူရမှာပေါ့ကျုပ်ထရင်ဝယ်တိုက်မယ်လေဟဲ့နေတကယ်ပြောရလားတကယ်ပြောတာပေါ့ညနေကျရင်ကျုပ်အိမ်မှာထရင်လာယူလိုက်ဒါပေမဲ့ဒီကိစ္စကိုတက်ချွားရချက်ဖာမသိစေနဲ့နော်။အော်စိတ်ကြပန်းစေငါတို့ကလုံပြီးသား။အဲ့ဒါဆိုရင်ညနေကျရင်ငါတို့ထရီဆက်ဆက်လာရင်ဝင်။အခုငါတို့သွားပြီ။သွားပြီ။ဟမ်ငမိုးတောက်မဲ့ထရီရမှာကနက်ခိုးရရောပြီးချက်ဖာအနိုင်လိုက်တာကျုပ်ကကြားပြီးသား။တော်တော့တောက်မဲ့ထရီရမှာလဲကျုပ်ကရှယ်ဝမ်းနှုတ်ဆေးရရောပြီးလိုက်အောင်မ။ဟမ်စာအုပ်စောင်းရတာပဲဘလောက်ကြကြအေးစီပါစာအုပ်လည်းအစောကြီးတက်ထွက်လာမလို့ပဲအဘမအိတ်သေးလို့စောင်းနေတာတိရဲ့အတိုင်းပဲလေအဘစကားသာဖြစ်တာဒေါသမထစ်ဘူးရပါရဲ့စာအုပ်လေကြက်ဖဆိုတော့ကောင်စာအုပ်တက်ဆိုရင်အယိုးကြီးကြီးအရေးခန့်ခန့်ရှေ့ကျုံနောက်ကျုံတိုင်ပင်ထိုးပြီးစွန့်စားရဲပါတယ်အချစ်ရဲ့ဒုက္ခလက်လက်လေးကိုလည်းဒီရင်နဲ့တွဲကရဲပါတယ်မရခင်တော့တယောက်ဆိုတယောက်ဘလောက်ဆိုဘလောက်ပေါ့နော်ဒါပေမဲ့ဘလောက်ခြောက်တာနဲ့နောက်တယောက်ပြောင်းသွားမှာမလားတိဒါနဲ့ဘာဟာဆိုဆိုမှာပါလို့စာဦးကလေကိုကတနက်စားညံတယ်တနက်ပဲစားမယ်လို့မဟုတ်ပါဘူးစာဦးကိုတသက်လုံးထမင်းလာကပေးစားမယ်လို့ပါကဲစာဦးချစ်ဖြစ်ပေးမယ်ဆိုပေးတော့လေချင်းတဲ့နေရာပဲရောက်လာပြီးပြီဥစ္စာအဖြစ်ပေးဖို့လိုသေးလို့လားဟာဟိုဒါဆိုကိုအချစ်ကိုရင်မတ်တဲ့ထိလိုက်ပြီပေါ့နော်
ဝမ်းသာလိုက်တာစောင်းရေအာမရဘူးကျမမရဘူးကျမတို့ကဘာမရတာလဲမင်းလည်းတော့ပါနိုင်လေစောင်းကိုအတွင်းကြီးကြီးအမြန်လုံးညောင်းမှာဖြစ်တော့ကိုကျမကိုကျမနေသူတွေတိုက်မသွားနဲ့လေဘာလို့နေသူတွေတိုက်မသွားနဲ့လေဟာနာနေနေတိုက်တာဘိုးလူဝဲကြမှာဘောကောင်အဘလာချက်ဖောက်ချီးမှန်းပြီးအရှုံးပေးလိုက်ရလို့ကွာဟုတ်တယ်ကွာအမှန်အဲ့ဒီဘွဲကငမိုးပွဲဖြစ်ရမှာကွာအခုတော့မန်စီးတီးလို့အသင်းကြီးကိုဆန်ဒါလန်ကိုတန်းတက်အသင်းကအနိုင်ယူသွားတော့လုံးဝမမိုက်ဘူးကွာကြောက်ငမိုးမင်းအဲ့ဒီနေကဝမ်လူးစာကြီးစားမိတယ်လားဟာဘယ်ကစားမှာလဲမင်းတို့ရှိမှာထရေပဲတောက်သွားတယ်ဥစားဟိုဒါဆိုထရေကြောင့်ဘိုင်းနာတော့မဟုတ်ပါဘူးနော်ဟာထရေကနေတိုင်းတောက်နေတာကွာဘယ်တော့မှမဖြစ်ဘူးလေပြောအဲ့ဒါဆိုရင်တော့ဟိုကောင်ချက်ဖောက်အောက်လန်းနီတုံးပြီးဖိုက်သွားတာဖြစ်ရမယ်မိကြီးတော်ကြီးအောက်လန်းနီပါလားတိုးတက်နေတဲ့ ID ခကြီးပါရှေရိုးဆွဲတွေလာမလုံးနဲ့ဟာတော်ကြစားမှာကွာဒီမှာအုံနောက်စားနေရကြမင်းတို့ကတမျိုးမင်းကတော့အုံနောက်စားနေခုတော့ဆိုဟိုကောင်ချက်ဖောက်စာဦးနဲ့အသေးကြီးခေဆက်ပြီးအသေးဖမ်းနေလောက်ပြီဟဲ့တော်လန်းအဲ့ကောင်နာမည်ငါရှိမှာဘယ်တော့မှလာမပြောနဲ့ဒီမှာမင်းတို့သိတာကွာစာဦးကဟောရငါမိုးတော့ပဲဖြစ်ရမယ်တော်ကီနဲ့မင်းကဘော်ဒီနဲ့ချမယ်ကွာစာဦးကိုချက်ဖတ်လက်ထရနဲ့မရရအောင်ပြန်ပြီးသိမ့်ပိုက်ပြမယ်မင်းတို့စောင့်ကြည့်တွေ့အခုပင်လို့တော်ကြညိုဖြစ်နေတဲ့ခေတ်ကြီးကဘာတခုမှယုံကြည်စိတ်ချတာမမြအောင်အဲ့ရောအချိန်တိတ်ဆွဲမနေပဲလူကြီးတွေကိုအမြန်ဆုံးဖွင့်ပြောပြီးအာဝဟဝိဝဟကိစ္စကိုစီစဉ်လိုက်ရအောင်အိုးမနေ့ပြန်တပတ်ခါပဲဝါဝင်တော့မှာဝါရင်းသုံးလမင်းလာဆောင်လို့မရဘူးတဲ့ဟောရှေးလူကြီးစကားအလကားထားခဲ့တာမဟုတ်ဘူးဝါရင်းကြီးလင်ယူရင်ရင်ပူကင်းဆိုင်လိမ့်မယ်တဲ့ရှေးလူကြီးတွေတသက်မဲ့ရစ်တာပါကွာဘယ်အချိန်ယူပူလာတော့ပူသွားမှာပဲအိုးတက်ပါလေ90ဆောင်နေရတဲ့ပူရမယ်ဟုတ်ကဲ့ပါဟိုဒါဆိုလဲဝါကျွတ်တာနဲ့အမြန်ဆုံးလက်ထပ်ပေးဖို့အဖေကိုတခါလဲဖွင့်ပြောထားလိုက်တော့နောက်ဆောင်တာဦးဟာထာတခုနဲ့လာလုနေပါလားငါမှတော့ချက်ဖကတော့ဖြစ်ပြီဘေးရင်းနေမေးရနက်ကတော့နေမေးရရဲရဲချီရနဲ့ဖက်ဖက်ကိုမောနေတာပဲဟမ်ပန်းစိန်ကိုနန်းချိန်မပေးပဲပြင်းနေတဲ့အပြင်းပြင်းချစ်နေတဲ့ချက်ဖတွေ့မယ်ဘာချက်ဖာဘာဖြစ်ရသမီးစာဦးနဲ့ကြိုက်နေတယ်ဟုတ်လားဟုတ်တယ်မေသူတို့ဆောင်တဲ့အပြင်ပြင်ကဲနေအောင်သမီးကိုယ်ကမျက်စိနဲ့တက်အပ်မြင်လာခဲ့တာအဲ့ဒါညီရဲ့သုံးမကြလို့ပေါ့ငါတော့ဖြစ်လေငါသမီးရဲ့ဂိုးအေရီယာအစနာရောက်နေပြီဆိုပြီးနောက်တန်းကနေမကာကွယ်ပေးအသာဖယ်ပြီးကြည်နေလိုက်တာဟိုကအပိုင်ကန်အသွင်းမှာမာယာအပလိန်နဲ့အသာယာရင်းပြီးတော့ဝမ်းစီနဲ့ပွဲသိမ့်လိုက်ပါလားဟဲ့ဩအမေရဲ့အသာယာရင်းရုံမကောက်ဂိုးအေရီယာအစမှာပြာယာကိုခတ်ပြီးဂိုးပေါက်ကိုဟပေးထားတာအမေလူကပင်နဲ့ဒီအဆက်မှာကြွတ်တက်ပြီးသူ့ကသူပလက်လန်သွားတော့သမီးလက်မတက်နိုင်ဘူးမေရေဘာလို့မတက်နိုင်ရမှာလဲအဲ့ဒါကြောင့်ညီကငါသမီးမပြီးသားဘူးလို့ပြောလိုက်တာနော်သူ့ဟာသူကြွတ်တက်ရောမကလို့ကြားပဲတက်တယ်ညီကညီအယူခွက်နေပြီကိုကိုကိုပြန်သက်လိုက်ပါလားဟဲ့အဲ့လိုလည်းအသုံးမကျလားအခုကြည့်စမ်းစာဦးကညီထက်နက်လို့ဖရီးကင်နဲ့အပီးချက်အောင်လှုပ်လိုက်တာအဲ့တော့ညီတန်ရတန်ရအရန်ခုံပဲထိုင်နေရောမေရလေပွဲမပြီးသေးပါဘူးနိုင်ရှုံးဆိုတော့ပွဲပြီးမှအဖြေပေါ်တာသမီးဖိုင်နယ်မှာအပိုင်တယ်ပြမယ်အမေကြည့်နေပန်းစိန်ဆိုတာပန်းပွင့်လေးလို့နူးညံ့မိတယ်။စိန်လို့လဲမာကြောတက်တယ်ဆိုတာဒင်းတော့မကြောက်ရင်သိပြရ慢慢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 慢
alo lai lo amai so ga le tamai ne yo ngada me u le ta jwa ja pha o yu lo u le tamai ma na thi ya ba o u le tamai o thame ja 9 yak ai aku 9 yak ma li 9 yak ne tha ma ba a ma me ba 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 ni mo lo le me yo ba ta me ha ma te ma ma te ne ha ชิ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 เปียเปียชิเปียเปียพี่ป้ามาไม่เสียเปียเนี่ยยาตะเมียอเฉยอตวยอตันอยู่ที่มาป่าเว้ยเสียอคุณเอี้ยอยู่เนี่ยมาจะมาอคุณตีกว่าพี่พะน่ะตะเป็นเลยต้องเล็บไปปัดเยี้ยมนี่ป่าเด้ดีอ่ะข้าวโยบ่งเนี่ยโหย่องนี่พี่เสียจับผ่าไม่หอบพูสากะเล้จิสากะเล้จั่นจั่นแท้สากะเล้จะมาเสียหมองเด้ฮะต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 ะเมีย สาวน่ะเว้ยจับเผาสาวเลยสาวคนน่ะเราหนีบ่าวสาวโกอ่ะฉิ่นะปัดตะลายโยต้อมหมูวะส่งเลยเส้นแม่แกตัวป้าก็อย่าเลยใส่ลาปั๊วมินะงาหนีไม่น่ะแล้วไม่เมียนจูเนี่ยอตันแล้วไม่จ้าจูนอกกูงาเนี่ยบะด่อล่ะไม่ปัดตะเลยเสียเพ่ ငါ fly kiss မပေးရင်ဒီပါ fly kiss နဲ့အမုံမကျွေးလိုက်ပါနဲ့ဟာဒီတိုင်းဆိုကြက်ဖတ်ကတော့အပြက်ပြက်နဲ့နှာခေါင်းသေးထွက်တော့မှာပဲကြက်ဖတ်နှာခေါင်းသွေးထွက်အောင်နေမဟုတ်နှက်ကြီးပါတွက်နေကြက်ဖတ်မိခုပါဆက်လို့မှာငါလည်းပါဆက်လို့မှာမတိတော့ပါဘူးကွာဆောက်ကငါ့ကိုလုံးဝအတွေးမခံဘူးကွာငါလည်းအလွမ်းတုတ်ကွင်းမိနေကြာပြီဒါဟိုကောင်မပန်းစိန် สาวบ่สมุษาลุบอจนแน่ตั้วมาโหลพี่อ่ะล่ะเอ้ดาบ่ซ้าได้อีจากูอัศเซนน่ะปัดตากว่าฮะนิ้วกว่าฮะงากูมาซินซาลุยาพี่ตะเกเรดีเซลแล้วเวทุษัญญ์ทรไรเตอร์อูเลอูโมสวยเนี่ยดอนน้ําหมายงกว่าฮะงาอภิเนี่ยดอนน้ําหมายฮะล่ะเมหาเตจาลุล่ะกว่าอ๋อเตจาดล่ะไม่มีเนี่ยกว่าเตยซิเอาเอาได้มาโลอ่ะไม่ล่วยอูแกนี่ซ้ํามาอูเมอ่ะบาดิตัดติอถอกดาชิลุอูเลอูโมสวยสุซวยแกเปล่าซ้ํามา ဟိုတော့လောကစားဖားတွေလဲရမေးကြိုက်တဲ့တဲ့ရင်ကြလို့အေးငါဖားထွက်ရိုက်မလို့သွားလမ်းမှာဒီကောလာကတချင်ရကုန်နေမြိုင်မြိုင်မှာလည်းကြိုက်ရတော့သူကပိုက်ရမှာမိုင်လာမမြဲအဲ့မှုကြီးရမဟုတ်မှတွေ့ရောကြက်ဖားနဲ့ပန်းစိန်နီးဆက်သွားအောင်လို့ဦးလေးဦးမိုးစုံနဲ့ဒေါ်နန်းမြိုင်တို့နှစ်ယောက်ကဝမ်းတူရိုက်ပြီးဂွင်းစင်လိုက်တာပဲဖြစ်ရအေးဟုတ်တယ်အဲ့ဒါဖြစ်နိုင်တယ်ဘာကွာငါဘာကိ
အဲ့တော့အဖေပြန်ပြီးဖြည့်ရှင်းပေးရမှာပေါ့ဟေးကဟေးကဟေးကအချိန်မီမရှိရမယ်ကောလာဟာလာတယ်ငါ့ကိုလိုက်ပါပြဿနာလာရှာမင်းအေးစင်းနေကောကိုဟမ်ပြောလိုက်ရင်ကောလာဟာလာကောလာဟာလာနဲ့နောက်ဆုံးကြောင့်အဲ့ကောလာဟာလာပဲအတီးဖြစ်သွားပဲမလားဟာဒီကောငါလှုပ်လိုက်သေးတော့မယ်ဟေးကမေကောအေးစင်းနေကွာမင်းလိုက်အောင်တော့လာစားမယ်နော်ကိုကြီးသားကူရှင်းဒါဆိုရင်အဖေတကယ်ရှင်းမပေးဘူးလားအော်ထမ်းမမင်းနဲ့ဒီအဖေပဲထွက်မှာပဲရတယ်လေဒါဆိုရင်ကျွန်တော်ကလည်းအဖေငေးစားဒေါ်လုံးရဲ့အိမ်မှာညညတော်တော်နှက်နေပါရဲ့လို့ဒေါ်နှမ်းမြိုင်ကိုသွားပြီးဖွားလိုက်ရုံပဲရှိတယ်ဟာဟဲ့ရမင်းအဲ့လိုမင်းမြဲစက်နေကွာဟဲ့ရဟဲ့ရမ
မင်းမလုံးနဲ့နော်မင်း40ကျော်အသေးကနုရနော်ဟဲ့အောင်မင်းဒါဆိုရင်အဖေလည်းမိဘမေတ္တာနဲ့တားကိုကူညီလိုက်ပေါ့တားလည်းတားမိမေတ္တာနဲ့ဒေါ်နှမ်းမြိုင်ကိုသွားမဖားတော့ပဲ့နေလေဟာရစ်ဆက်ပါကျက်ပါမင်းကငါမွေးရတာလေဝင်းရစ်ဆက်တယ်တိလားအေးရပါတော့ပါနော်မင်းကငါ့ကိုနှစ်ချက်ကွယ်နင်းပြီးရစ်ဆက်ပြီးမယ်ငါတော့မိဘမေတ္တာနဲ့မင်းကိုနှစ်ချက်ကွယ်မနင်းရပါဘူးနော်မင်းကြီးသာစာဦးလေးကိုငါသွားပြီးတောင်းပန်ပေးပါမယ်ကွာတိလားအော်အေးသမီးလေးဤပါရက်ခွဲအုပ်ချုပ်ရေးမှုအရွေးခံမှုသွားတယ်ဘာကိစ္စရှိလို့လဲသမီးလိုက်ခေါ်ပေးရမလားနေနေနေသမီးသူတို့လုပ်ပြီးစားပူရည်ကြီးတယ်ဦးလေးသမီးကိုစကားနည်းနည်းပြောစရာရှိလို့ရှင်အော်အော်ထိုင်ပါရှင့်ဦးလေးထိုင်ပါဦးလေထိုင်ပါ။အေး။တမီးဦးလေးသားကျက်ဖောက်အထင်လွင်းနေကိစ္စပါ။တကယ်တော့ပန်းစိန်နဲ့ကျက်ဖောက်ဘာပတ်သက်စရာအကြောင်းမှမရှိပါဘူး။ဦးလေးကြောင့်သာအခုလိုပတ်သက်နေတာပါ။အော်လက်ဆက်တော်ဒီလိုကိုแม่ตะจั่วได้จับผ่าป้าๆนี่တော့กลิ้ไหลไม่ผิดไหนတော့บ่าวอูเลยจับผ่าเนี่ยสาวุษลันอ่ะปี้ตั๋วบ่าวฮะตะมี้อ่ะไอ้หลูอยู่ไม่รู้ป่ะเนี่ยโหตะมี้รู้หลูเงินจริงอาศีมาดิอูเลรู้หลูจริงอาศีมาไม่รู้ป่ะใช่เนาะโอ้อูเลอ่ะอเพเนี่ยยันผิดแล้วล่ะเฮ้ผิดไปด้วยตะมี้อ่ะแหละตมี้ผีเนี่ยยันผิดผู้นี่ตะสกาดองอปอกนึงตะค้าไม่อยู่อูลีပြောတာကဟိုอูลีตาเจ็บผอกไอ้น้องยะตาฉะไปพี่เอออูลีเลยเดี่ยวแท้มะล่ะเออเดี่ยวแท้โหอลุไม่ရှိกันพี่ดีใจโหณีอ่ะแม้อดุโหแม่มาเลยบาเลยยืนก้าวมะล่ะโหอูลีก็อ้านาบาเดโหตมะตะยัวเรตางะโมอยู่โซ่งဖြတ်ပြီးตัวพี่หลุมไม้งมูก็เว้ยเล็งมาลองตะเพียๆป่นท้วนอยู่တော့มั้ยเจ้าป่ะยัวกระไรบัวด้วยโหบ่จะมาปิสิอยู่ตองกันบ่มิไล่ออกบ่ไล่တော့บ่กว่าหามิอ่ะแหละกว่าไล่แค่ซ้ํามากว่าเสร็จพี่แล้วเปี่ยวบ่เฮียโหโหบ่ยัวดิท้านหินเนี่ยจั่วกินซะรู้ชิงมิสาวุรองไม่ตั๋วออกมาတော်ပါတော့ကွာငါဘာသာငါတယောက်တည်းအလွမ်းတက်ကွင်းမိနေရပဲကောင်းပါပဲမင်းတို့ပါမင်းတို့သွားလိုက်ကြပါတော့အေးပြုတ中了呢熊不穿奶路啊切蛋啊这这盘杀不变了给他吧。那么你把你来表你来。你路路外国我谁我们谁路变他的比例。对的我也要拿不来。我自己的苦为事的。你用啊路外国那么穿奶路啊。你能拿呗北京产品出来一半没。你拿来来给了。拿来给他。ไม่ไถเนี่ยตัดจั่วแล้วจับมาฮะเอ้ยหุบดิยอกเอกานะดีกองยัวเพียงถั่วพี่တော့อลวันตกวินมีเนี่ยอลวันตกวินเนี่ยเปี่ยวตัวอ๋อบารู้เนี่ยจ้วยอย่างส่องพี่แล้วจับเอาต้วยหมู่เลี้ยงเนี่ยหลบไปเลยอ่ะก้าวเนี่ย
ကိုကြပါကိုကြပါစာအုပ်လာခဲ့ရယ်နော်ဟမ်ဟမ်အထားလိုက်တာကိုကြပါရယ်ကိုကြပါကအချိန်မီရောက်မလာခဲ့ရင်လေစာအုပ်ရဲ့ဘဝအခွန်အောင်ကြမှာမဟုတ်တော့ဘူးကိုကြပါအပေါ်စာအုပ်ထင်လို့ခဲ့မိရတဲ့အတွက်ခုနကပါနော်အထင်နဲ့အမြဲလွဲတက်စမြဲပါစာအုပ်ရယ်နှလုံးသုံးလုံးချိုင်နေတာအတိတ်စင်အောင်အဖြေထွားရတော့ကိုအထင်နဲ့တကယ်ထွက်လာနေတခြားစီပဲကဲစာအုပ်စာအုပ်ကိုတန်ရရှင်းသွားပြီဆိုတော့အာ
啊啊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 啊
ပြန်စိတ်လို့ရသွားရင်မလားဟဲ့ကြပါဟဲ့ဟဲ့အောင်ဘောမစ်ဒါဘာလို့လားဘာလို့ရမှာလဲကွာအချက်ချင်းတူရင်စစ်ခဲယူမလို့လာခဲ့တာဒီကမင်းနဲ့ကအသေးလဲနှွေရမယ်မချေပွဲပဲဟိုင်းမရွှေလားတို့လားမင်းကိုအသေးဝါပြင်မယ်ဟမ်ဟဲ့အောင်ဘောစားသေးလို့ကြော်ပေးထားတော့မင်းကသွေးကြောင်လို့ဘေးရှောင်နဲ့ထင်နေရလားအသက်အကောင်လို့ပွဲတောင်းမှာတော့တပွဲလက်အကဲဆန်းကြသေးရောကွာကုချမဖြစ်ပါမလားဟင်ဖြစ်ပါလေဟဲ့ဒီလောက်ကတော့အေးစီပါရောကြာကုချမဟာကငမောအနားရတော့ကြမ်းစိဟာတော့ကြမ်းစိလေငါထားအောင်ပြန်ပေးစမ်းခင်ဗျာတူတူပြောစမ်းပါဗျာဟဲ့ဘာတူတူပြောမှာလေဒီမှာငါ့ကိုကိုတော်လေးကမနှောတိုက်ပြီးတောင်းခိုင်းပြီလို့လာတောင်းတာခင်ဗျာဒါငါ့ပေးမယ်လို့ပြောပြီးပြီလေညာဟဲ့ဒီဒါတအိမ်ထဲကထွက်လို့မရဘူးငါနမကလာကြလို့တန်ကြီးကြိုက်ပြီးချက်နေလားကိုတော်လေးစိတ်ဆိုးမှဆိုလို့မငှားရစေနဲ့လို့ပြောတာကိုမရဘူးလေအတင်းကားသွားတဲ့မွေးတစ်ထောင်ပေးပါမယ်တဲ့အခုတော့တပြားမှလည်းမရဘူးဖေးငါသာဟုတ်ကြစေไอ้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 
ဒီကအင်ထူတာဟဲ့အင်ထူတာမင်းမင်းကိုငါငါငါတတ်မယ်ဟဲ့မကြင်နဲ့ဟဲ့ဟဲ့မင်းမင်းမင်းနဲ့
မီးကိုမပေးသာဘူးကွာကဲတရားသားချင်းနဲ့မင်းအစီရမော်ဂန်နီခွန်နေတာထိုင်နေမတ်ရဥပပြီပါလေဗျာခုလောက်ဆိုလို့ရှိရင်လေခမသမီးကာရုံးဘုံဘေးမှာတွင်မျိုးလောင်မင်းလေးလောက်ပဲလာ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 နောက်နေလေဟောတာမင်းတို့အလာကောင်းမှမအခါနှောင်းရတယ်ငါနဲ့နမ်းမြိုင်နဲ့လက်ထပ်ဖို့ကိစ္စကိုရက်မြင့်ရက်ဖတ်တွေအခုအတိပိတ်ကတော့ပြန်လာတာအဖေနဲ့ဒေါ်နဲ့မြိုင်လက်ထပ်တာကျွန်တော်နဲ့ဘာဆိုင်ရောလဲဟာဆိုင်တာဗောငါတုံးကတနေ့ထဲကိုနှစ်မင်္ဂလာမဆောင်ကောင်းဘူးအဲ့တော့ဒီနေ့ငါနဲ့နမ်းမြိုင်မင်္ဂလာဆောင်မယ်မင်းတို့တွေနောက်နေ့ကျမှဆောင်တော့ကိုယ်တိုင်နဲ့ကိုယ်ပိုင်မယ်ဗျာရှင်ငါသမီးပန်းစင်အတုံးမချလို့ငါကိုယ်တိုင်ဒီပွဲမှာဝင်နှွှဲလိုက်ရတာအာနာပါရဲ့စာဦးရဲ့ခုညဘာတက်နိုင်ပြီလဲကိုကျဖမလို့လုံးကြမလဲဟင်တက်ကြရဲ့ကျဖပဲဘယ်ရမလဲလုပ်ပါဦးမင်္ဂလာမဆောင်တော့တခါလည်းပဲခိုးပြရမယ်ဟာကျဖမပြောအောင်တော့ကျဖမဖယ်စားရင်တပည့်လို့ပေါ့ချာကောင်းတော့ဟဲ့